こんばんは、こんばんは。みぎらば、みぎらば。နိုင်ငံရေးတော်လာရေးသမားတွေရဲ့အလေးအလာကိုကျွန်တော်အလေးလက်မိတော့ကျွန်တော်ပြောပြချင်တယ်အဲပြောပြချင်တယ်သူဥမာကျွန်တော်တို့ Eliskama characteristic of God လို့ခေါ်တယ် characteristic ဆိုတာမန်နာလို့လည်းခေါ်လို့ရမလားတော့မသိဘူးအဲနောက်တစ်ခုက behavior လို့ခေါ်လို့ရမလားမသိဘူးဒါပေမဲ့ကျွန်တော်တို့ characteristic လို့သုံးတယ်ဒီဟာကဥပမာကျွန်တော်တို့ခုပြပြမယ်ဗမာပြည်ကွန်မြူနီပါတီက1986မှာအကြီးအကျယ်စုစည်းဝန်တာပံတိုက်ပွဲဆိုတာစုစည်းဝန်တာပံဆိုတာဘယ်မှာလဲဆိုအခုကျွန်တော်တို့မော်တောင်းဆိုရှေ့မှာကျွန်တော်တို့မူစီသွားတဲ့ချိန်မှာဒီတရားငါးမိုင်ကိမရောက်ချိန်မှာအရှိတ်ဖြစ်ပေါ့နော်ဟုတ်ပဲချမ်းမှာဒီကျွန်တော်တို့လာရှူမလင်းနဲ့တက်လာချိန်မှာညာဖက်ချမ်းမှာတောင်းစင်ညွညွဤတောင်းလို့ရှိတယ်အဲ့ဒါစုစည်းဝန်တပံလို့ခေါ်ပေါ့အဲ့ဒီစုစည်းဝန်တပံတိုက်ပွဲကဗမာပြည်ကွန်မြူနီပါတီရဲ့အကန့်ချမှာကိုအဆုံးကအဖြတ်အဲပေးလိုက်တာဖြစ်တယ်ဆိုတော့ဗမာပြည်ကွန်မြူနီပါတီကဆီရှုံးလာဆိုတော့မဟုတ်ပြန်ဘူးသူအစ်မရှုံးဒါကျွန်တော်လက်လက်မြင်တော့ကျွန်တော်ငေးတော့ကျွန်တော်တွေ့တယ်နိုင်တယ်လက်နဲ့အင်အားလက်လက်နဲ့လက်အရှံပြေပဲပြစ်မနိုင်ဘလောက်အထိလက်နဲ့ကြည့်စမ်းတဲ့သူတို့ပူရှာလဲဆိုအခုဒီကျွန်တော် AA ကနုခေါ်ရပေါ့ anti air ကနုခေါ်ရ 0.5 မဟုတ်ဘူး 0.5 တဲ့ကြီးတယ်အဒီ KA တွေတုံးတော့ပြောင်းသွားတာလောက်ရှည်ရတာအဲ့ဒီ anti air ကနုကိုသူကစစ်မိပြီးမှလေရင်ပြစ်တာတော့မကဘူးလေဆိုတော့စီးပြီးဒီစီးပြစ်ချရအဲ့ခေကလေအခုလိုမျိုးမဟုတ်တော့ဘူးဝါဝါဆိုလေလာငါတို့ကလေးတွေကဘူယုံအော်ရမတင်ပြအော်ရလေးကြည့်ချင်လို့ကုတ်ကဆောင်နေတာလေးငါအော်လေးလာတာအတန်ပဲကြားရအကြာကြီးလေးရထွက်မလာတော်တော်ကြာမှအတန်ရင်ရောက်လာပြီမလေးငါအဲ့ဒီခေတ္တကတိုက်လေးရင်ရောက်တော့လူစီလာရှိပူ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 ဆိုတော့ဤပေါ့ရပေါ့မြေကြီးမှာပြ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 ဆိုရင်မြေမှာအေးလေးကတော့ဒီလူတက်သွားပြီဘုံတော့ဤပါချလို့ဘုံကျဲခါနေချာဘုတ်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 ဆိုအတန်ချာအဲ့ဒီလေရင်ပြစ်တာကအဲ့ဒီအေအေခါနေပြစ်တာမဟုတ်ဟိုနင်တို့ဟိုကီနီဖက်မှာပြမှာလည်းမသိဘယ်မှာရထားလည်းမသိဘူးရခိုင်ဖက်မှာရထားတယ်အဲ့ဒီလက်နဲ့လေးပြီးအဲသူတို့လက်နဲ့လေးပြီးခြေထောက်နဲ့နေပြီးပြစ်တယ်လည်းပြောင်းနှလုံးပေါ့နော်ဆိုတော့အဲ့ဒီတေယုတ်ကဘေးထားတာကကားနဲ့ဆွဲတာလဲလေတော့မဟုတ်ဘူး။တော့အဲ့ဒီတွဲထဲမှာဘုံထိုင်ပြီးမှဒီလိုလက်နဲ့ချိန်ပြီးတော့ black and white TV ပြားနေလေရင်ဘုံနာဆက်အမလေရင်အရေးတွေ့ရတယ်ခြေထောက်နဲ့နေတဲ့အခါ broom broom ဆိုနေကြည်ဆံကကြည်ကျူးကပါဆက်ရောက်ပဲဆံကနရှင်မညောက်ကစတာပူဖေးတဲ့တရားဘုရားသခင်အောင်းဖွယ်ကောင်းချီးပေးပါစေ။ဂျန်စီယာလောက်ကရာစီပွားရေးလုံငန်းနဲ့အောင်းမြင်ပါစေ။ကျမ်းမာပါစေ။အဲ့ဒီတခါနင်းလဲ၈လုံး16လုံးတူလို့ထွက်တာဆိုအဲ့ဒီအေကားနေတော့ဘာပြစ်လဲဆိုစကားနေပြစ်တာအဲ့ဒီစကားနေကိုလေးထွန်းတယ်လို့ပြစ်တာအာဒါတော့ဒီပြည်နေဆိုရင်အပြက်မယ်ဆိုတော့အလုံးလက်နဲ့အားတောင့်တင်းနဲ့ဗမာပြည်ကွန်မြူနီပါတီကဘာဖြစ်လို့ပြုတ်ကွဲသွားတယ်လဲဆိုစစ်ရှုံးလို့မဟုတ်စစ်ရှုံးလို့မဟုတ်သူတို့ဒီသူစစ်ကိုမစင်မနဲ့ရတဲ့လောက်ပဲအဲသူတို့ဥမာဒီတရားငါမမရဘူးဒီကျွန်တော်တို့အခု TNLA ယူရှိတဲ့ Manwing လုံခံဟောပဲအကျော်နားလောက်မှာပဲသူကနေရကိုစစ်သူစစ်မစင်တော့ဘူးမူစင်မြို့ဆိုရင်ခါခါတော့ပြစ်တယ်ရေစခန်းပေါ့နော်တော့ပြစ်ပြမပြန်နောက်ဆုတ်ပါဆိုသူစစ်မစင်မနဲ့ခန်းစစ်ရနေပဲနေတယ်ခန်းစစ်ရနေနဲ့ပဲနေပြီးမှသူတို့နေရရပြီဆိုပြီးသူတို့အဲ့ဒီနေရမှာသူတို့ကစပြီးမှအခိုင်ချပြီးမှ
สามีมาบลูคอมเนี่ยอุชูเย่ดีซาวีดูเย่คิงดัมโมเนาะดูเย่เอ็มพาร์ดูซาดีซาวีเนาะทูซี่ยาวเลยไอ้ที่ทูซี่ตรงมาอินโนะทูซี่ด้วยเปียดรามิชิเนี่ยบดูลาวุ่นปัดเดลล่าเลยส่วนว่าตีอยู่ปะเนาะดีเนสักคงตัวเย่สีบัวลันจอมเปียงพุ่มเนี่ยเปียงพุ่ยเฉินเนี่ยเปียงพุ่ยเฉินเนาะดูกะตีอยู่กะสามีมาดีพม่าบีคอมมิวนิสต์ปาร์ตี้เนี่ยวุ่นบีมาสับเพลล่ะอันนี้จุกุปังไซคงตัวเยสงดามเดียงอามาจุกุปังไซละพี่มาดิมูเซละไอ้นั่นไซสามวันโอ้มีเอาไปละมูเซนำคำละสุดไอ้ดูว่าประมาณพี่คุ้มนี่ปานี่เข็มสุดไอ้นี่มีมันพิจารณาที่ยุ่งยากกงสีสีสีมูประมาณพี่เท่าได้ยังสีสีเสียชินไอ้เช่นมาประมาณพี่คุ้มนี่ปานี่ก็ประเดี๋ยวมาสีชงลมโหนเนี่ยตัวอย่างตัวมาดีสิตันเนี่ยเตยุ่งเนี่ยตัวก็ไม่ถูกมาที่เป็นเนี่ยชีวิตมันยินให้ได้เป็นพี่มาพม่ามีกลุ่มนี้ปัจจัยพิจารณาเลยเอ็งอะไรที่แกพิมันเนาะส่วนไอ้ที่หามมันพิคมาบาตัวอย่างเลยส่วนไอ้ที่ชุดยินให้ได้เป็นพี่พม่ามีกลุ่มนี้ปัจจัยไอ้ที่ที่อ่างมาคงตัวเอสงที่เพชรคงตัวเอสงอันเนี่ยต้องไม่ไปเวรเนี่ยมาว่ามีคนนี้ปานที่เชี่ยไอ้ที่เตียงเขาไม่คงตัวเองสมบูรณ์ไอ้การที่พี่พี่ซุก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 บีโฮมงกุเพนาที่ซุกบีน้องซงUWSC ซุกบีทุกกว่าที่ว่าผู้ทุกการสิ่งบิดาไอ้เรื่องไม่ผิดหลักเห็นตอนนี้จอนี่เล่าจูดินบีมาดาวตุยอะไรสมมุ่งคู่เพื่อมาในเรื่องตะเคียนป่าดิ่งดิ่งด้วยจารวะยินว่าบ้านะปุชุกโจโซรุล่ะไอ้ที่ประมาณปีกุมนี้ป่านี้เทคไปด้วยอ่ะบาลุกตัวอะไรสิที่อุปีกว่าอัตยิสุอะไรนั่นดำมอนั่นดำมอที่อุปีกว่าอัตยิสุอะไรตัวเย่ตาดมีด้วยไอ้ที่ประมาณปีกุมนี้ป่านี้บุหูคอมมดีวุ่นเลยเทคไปจารุประมาณบามาบีคุ้มนี่ป่าดีบุหูทิกไปไอ้จารุบามาลุมิวอยู่ว่าบามาบีคุ้มนี่ป่าดีอุสงนะบามาเลยทิกไปเลยตีอุปีกูซาบีอัตัยชุยละคุณน้องไปจารุบามายาสุนอ่ะตอนนี้เนี่ยเราสอบีดรัวตีอุปีกูอัตัยชุยละมีตาสูรีปูเลยตาที่มีดีตีอุปีมาจังท่าเลยตีอุปีอย่างไอ้จ้าคุณอันนี้บามาบีคุ้มนี่ป่าดีเย่มิวอยู่เลยดรัวเย่ตาดมีดจังเข้ารู้ตีอุปีมาเป็นเนี่ยเตี้ยวไหนกันตาพิจารณาเนี่ยเตี้ยวปีมาปัญญาดีเนี่ยเตี้ยวปีมาไปจันเขียนเราสุดท้ายพม่าบีกุมเนี่ยปาดีวะเนาะตัวเตี้ยเล็บยาวมากโมกุไอ้การเนี่ยสายพม่าบีกุมเนี่ยปาดีเดี๋ยวช่วยเรายังคงมาเลยวนว่าไอ้ร่างน้ำอ่ะไอ้ยี่น้องโมกุสุดท้ายไอ้ลูกพม่าบีกุมเนี่ยปาดีพิวกวยน้อมเองตัวเล่นลูดอมเองสุดท้ายโอ้ดีพม่าบีกุมเนี่ยปาดีบ่ฮู้มาสิเลยจ้าเราพม่าอุสังดูกองสังดูอายุนตีเลยตอนนี้จ้าเราอายุนตีเลยนั่นนี่เราจ้าเราเข้ามาเนี่ยไอ้การในซาตูตาลิมิริโอติโอปิโกจังท่าเรติโอปิโกอาตัยชูเรติโอปิโกอับปีอับไปชูเปียงอับเชช่าเนทายเนทายบีตอนนี้นี่จ้าเราสิบพิลาเราดิสุสุยันตาบังสิบปวยส่วนนี้เราไม่มีมาไอ้สิบพิลาเราเอาเชื่อกันเนี่ยตั้มมูรีเด็กเกศิตายเรื่องลูรูมีตาสูรูปาริจาระที่กูอัตัยชูรูเบดิมเลยบามาบิกุมนี่บานเดียสิกูอันไหนตายลิเมงารูเบโรมาที่สิตายเล่าเอากูเจียวดาวลิเมลูบดูมาทิลมาท้าวพระเจ้าเลยส่วนที่สิตายบามาบิกุมนี่บานเดียผิวควายผู้มาพินเลยมาพินเลยมาพินเลยเนี่ยตัวเจ้าเลยบดูมาเลยที่กูผิวอัตัยชูผู้มาสินสาวตายไม่ช้าไม่สุไรไปก็ชินเลยว่าเลยจะก็ชิมมิวในสูตรดีกว่าชอบมิวลงอันที่กับพม่าบีกุมนี่บ้านนี่มาจ้ากันไปแล้วจริงพอเลยไอ้ที่ที่จารุที่ก็ชิมสับสติกลูกคอเลยว่ากูขายรู้มงปอมงกูพองไซที่เพื่อการสิเลยที่ยุคด้วยอ่ะแต่แกมันนอร์ดีเว้ยชิ้นชิ้นเปลี่ยนที่ยุคด้วยเจ้าเลยแต่เกี่ยวเจ้าเลยมาเราเยอะตั้งที่เรามีสิวที่ไอ้เราอ่ะสิเลยจารุที่ยุคนี้กูเลยเจ้าเลยไอ้จังตัวก็พอมาก็ชินลูมิวขันอยู่จ้าเลยไอ้ดิก็ชินลูมิวขันอยู่เลยตัดที่เสียเดียวเลยช้าจ้าเลยไอ้ดิมิวตัดที่เสียเดียวเลยไปดูเรื่องของกุมิงดังอะมิวเลยว่ากุมิงดังเลยเจ้าคือไต้หวันเนอะเขาแบบ
哎，要多少？我说的，那第七来的话，比嘛，没加不给，把马币公里把的个啊，谁谁阿妈妈乖多的，然后说，那里蓝盆贝来呀的，你说了，他呀，那个爷呢，多少爷嘛，哎呀，俺我朋友了。是啦，今朝都培养新的来，对不对？蒙台拉罗没，木有阿罗没，所以你第三流个地的，这个爱的啊，比马尼的今天的英特尔在修了，英特尔股今朝有阿的马尼路地的，培养新的英特尔股比我拉比龙穹的那呀，十号的吧的，我嘛龙穹的啊，培养新的阿美利加罗、澳西罗、纽西兰的、欧洲的啊，培养新的。啊！地方上个那个，把的票的那么的，不是龙边培养些个，啊，美国的、澳大利亚、纽西兰、欧洲的啊，带修路亚们的喏，啊，地方上个那个，把的票那么的嘛呢？所以的培养些的话，应该话带修乌那边属于，没家务上面，蒙来拉着嘛，木有着嘛，得钱包木鸡劣鸡拉着嘛，木鸡劣鸡的给拉着，他这里上头的，个级别嘛，你。他爸爸把我接过几笔嘛，就像那个雷土股几的接的拉的几的，比方就像那个低的，哎呀，突突三三呗。比方就像那个嘛，拉币的时候也得，就像那个挖空的地带呗，拉几笔扣啊，完全是，拉手段的拉拐段是挖空的钱嘛，你挖嘛的加在内的，是吧？哎，钱嘛扣的，挖个波姆托股。我嘛也带来钱嘛，拉币所以，对吧？拉个比那个手链都像面积嘛，也带来。哎，你拉币的钱嘛，挖的带的嘛扣呀，而且嘛扣的，哎，你挖的不偷的。所以，而且嘛扣币，就像说也不看呢，都也修个不挖的的钱大股偷不来呀。他们说偷偷生生嘛喏，所以阿列老几笔嘛就要低呀。那都得呀，撇身的苦啊，通过呀，实实实。就那表上通过呀，实施讲过喏，通过呀，实施是要来的钱嘛。假如大帮手说是的，你假如ABSD 批了没？假如面题目个讲了那么多路口了，对吧？题目个哎侬啊，你可以你嘛不喏，看有不妙的无双没得，哎我一拿当定看的啊，路也东当老西的，哎讲的就是。我嘛，我好地吧嘞。女巫到了也工业，那个那个工业设备那送了嘞。爸妈嘞，别么路撇到嘞，叫说爷嘞嘞，就是开了，拍的快些么啦，古一路啦，乌那一路啦，完了后，设备年年撇撇嘞，那项目撇撇嘞嘞。那个那个女巫工业出来吧，咱们你俩看的吧嘞，路边。哦，阿古的今年的改变，哦，恰如我们罗盘罗，那送了的灵堂那嘛，因他来表来和阿来那个也，为盘东单来呢，阿偏修断的阿破了把火了，哎呀，哎呀，那 ABSD 啊，别是也大问看出那么的不，我一路了，我一路了，那一路无数的，阿没有把我嘛，假如哎呀，那 ABSD 啊，哎，奥克塔罗嘛，罗 ABSD 啊，别其实是没有想的。不是牛吧？啊 ，ABS 店嘛，也来了，开的是来欧苏的嘞。哎，其实是欧苏啊，都得改变代码嘛。而且嘛 ，NCGUB 说了不了，哎，的 NCGUB 啊，对吧？什么呢 ？Federal 比通苏古多个大破的，新文章。都的，你比那的古干什么古盘地铺，不好个欧洲的，不好个。出改木金路的，你看我走路也感觉嘛，走路盘地面，走路也拍西风，走路也衰面，走路也对呀，是也欧洲也蛮难，我走路大兴大流北部家了，一点 NCGUB 啊，他跑不丢，他跑不丢不路嘞，蹦蹦零零么飘么点么啦，一来呢还没有路了，还没有撇得起嘛，你大兴大流撇个呢，你阳光又变顶铺，明嘛那个变顶铺，大兴大流走路个。是带开门的路，那伊拿来嘛？哎，侬啊 ，KNU 的 KNPP 的，哎侬啊 ，KNPP 路口的几个，一来一拿当啦，一来一拿当啦。哎，咪录音呢？把皮拿来是吧？那我问一下咯，哎的，哎的 KNPP 路 KNU 路嘞，那一来录哪里去嘛？
마찬가지로 세만의 페데리 비탕수 부후 초개무 이만한 네바레 세만의 페데리 도하고 호패가 일레 일레 필라지마디 KNPP 로커다 호디 그인니 로커고 KNDF고 사비마 자간베 KA KNPP 로네 디 KNU가 이니 이니 로라 아니 마다다로 저로 키케 오고타 부초 브랑생로 바 우방생로 바 라비 다봉수리 바로 포이비 차메 로베치마 알루 피다 니루라 융로 미아우 테네 에스 비마 로레치마 트로 에디 시세시 옥수 테마 아포에 테네 ABS 데 아포에 테네 루리 피피네 아메리카로 유럽도 오시도 마드로 스테케 변 타이메 트로 타이비마 아나 변 테이메 디 디모크라시 포송메로 뻬레 루라 피피네 아타이 슈이라 유로파로 아메리카로 아타이 슈이라 아쿠 에구 야오네레 ABS 디 아베 뻬뻬 시세시 뮤세 베 뻬뻬 트루 루디 마자키마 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 디 우키뉴노 단슈르 우송네 디 시아나신 떼 변 떼라메 드루리 나우소야로메 수라 드루가 뜨니니라 주디비 아마 우마 우마 방카우나가 탐힌 말에 정다 겜루마 레슈지 간자네 샤오자레 퇴자레 대슈도란 일로의 KNPP가 루미레 쿠이마칸 ที่ตอนนี้ที่บาพิดตอนนี้แค่นิวเนี่ยตะเกี้ยวตอนนี้ลงว่ายุกจ้าตอนบาพิดรู้เลยใช่ไหมสลับพิมาแค่ไอ้ที่แค่นิวรู้แค่นพีพีรู้บูชุกด้วยลูจีรู้สักคนรู้ในการชาร์ทไว้ถ้วยมาไล่คิดตรงอ่ะไอ้คิดตรงอ่ะทหารเนี่ยทหารเนี่ยขันมาเรื่อยว่าเลยชอบเสียมทหารเนี่ย UN ก็เนี่ยทหารเนี่ยถอยในการชาร์ทถอยอาญาชีเลยปูถอยอ่ะเลยเลยแค่อยู่อาญาชีถอยไอ้เจ้าอะคู่โอซีโลอเมริกาโลมาตะแกงกูซิดบีนแค่อยู่เนี่ยปูชกด้วยตาอินมูนี่ซิดบีนเนี่ยอัญญาจีย้ายตัดลุดอกมะกงไอ้รู้เว้ยแค่ ไอ้ชิเซชิมิวเซนแล้วลูกอกงถ่วยตัวน่ะชูสวยโชบีดิชิเซชิเนเนบาติกพี่มาสมัครมาผิดเลยลูกละจังแกงารู้อเมริกายาวอยู่ห่มมายาวอยู่งารู้ในงานตะกาเอาเลยละโอเปียวๆลูกย่าเราบ่พี่มางารู้อลุลุกอยู่ประสันในบาดิชาบินนี่โนทอปันลูกย่าเราบ่สุบีชุยติคาเกบีเกกลีชอกเช็ดติอ่ะมะล่ะตะแกกูลูมลีคุยมะคัน ABS ดิอะลอเบชันทาเกราไอ้ดิชันทาเกราเรามา นี่อุติงสิงดิโมคราซีเตลาโรดรูริเปียนวนลาบิไอ้ดิชิเซชิโกงินชาเลมาริทูชาดอร์อันนี้เอ็นซีเอทูสรอกนายงานเยอะอะเลียเปียงตะคูผิดต่อแมะไม่ผิดขึ้นมาตะนินเนลาจูบิมาไอ้ดิตอลันเยนายงานเยโกอู้ส่องเลยเดอุกสุริอาจูบิตรูริมีตาสุริตาตมีริอะกงโลนายงานชะโกอะไตชุ่ยเลชุ่ยทาชิเดบะมาบิกุมนิปาดิ ดาจนเลลัมมีดละบ่ไอ้เดซ้อนจนบ่มีดอจนอะเตสนิสะตงซาบิลูบิวนาเรจิมาจนเลลัมมีดาเพโรคิดบ่เนาะสออะเนาะติวบิวาไตชุจาเลยเมมมาริกะลีดอะกงโลติวบิโกตรุชุยตวาจาเลยเอรี่นาวบายดิ ABS DFC ชิมิวเซเดเอ็นซีจีบิละนักงานตะกาอะกงโลอะไตชุยตวาเล Shui bima cha wu nini tung nini lao suwa ne. Ta kaa re sita ka piyam bima NLD gu akolong piyat ting ku se yu kao bwe gu akolong piyat ting bima visis bima yaa subi lo bi. Tero wa pwesipung ye suwe me subi o nyong ni bin. A shee ji suwe bi nagit mungdai nagit a ching ma sa bima piyatan bima di nesong shit. 会西部是不波了，那今朝个，巴马比国民党的，比如南安县阿彪阿雷皮多梅孙，比如的，大地米的，第二批布的，江埠的，第二南安大开源的，米达苏的，阿带水的，第 ABS SDF 去西西西，没有涉及 NCGU 比如阿公罗阿美国人，欧西罗，印度都阿带水比那边南安县个，多拉县个，都看看也多的出来呀，今朝表表来批的，今朝表内啦。
NCGUB နဲ့ဗမာပြည် Community Party အကြောင်းပြောတာနော်ဆိုတော့နင်တို့ comment ရေးတဲ့ချိန်မှာကျွန်တော်ကိုတေဖို့မညိနဲ့ပြဿနာမရှာနဲ့နော်ဆိုတော့ကျွန်တော်က NUG လဲဒီတနေ့နေ့မှာအထက်အတန်းသူတို့တွေအတိုက်တွေရွှေ့မိသားစုနဲ့အမျိုးနဲ့အကုန်လုံး NLD လို့တော်အမတ်တွေနီပင်းရောနီပေါ်ရောနူပင်းရောတတ်ပင်းတို့ရောအကုန်လုံးကြီးအမေရိကကိုရွှေ့ကြတယ်ယူရိုပကိုရွှေ့ကြတယ်အော်စီကိုရွှေ့ကြတယ်သူတို့တွေအတိုက်ရွှေ့ကုန်ပြီနိုင်ငံရေးကဆုံးခန်းရောက်တာနောက်ဆုံးခန်းရောက်လာပြီလားသူတို့တွေရှိသည်များအခုမြေပြင်မှာရှိနေတဲ့ဥယျာဉ်မှုပဲပြောကချင်ဝန်ကြီးတွေပဲပြောကရင်နီဝန်ကြီးပဲပြောကရင်ဝန်ကြီးပဲပြောဗမာဝန်ကြီးပဲပြောအဲ့တော့ဒီလူတို့အမမြေပြင်မှာရှိတဲ့လူပဲပြောသူတို့သားသမီးတွေအကုန်လုံးကအမေရိကမှာသူတို့ပဲဒီမှာရှိခဲ့တယ်သူတို့သားသမီးတွေကအင်တာနက်ရှင်နယ်ကျောင်းတက်ကုန်ပြီးချင်းမိုင်မေဆော့ဘန်ကောက်မှာအင်တာနက်ရှင်နယ်ကျောင်းပြောတက်ကုန်ပြီသူတို့တွေထိုင်းမှာကွန်ဒိုတွေဝယ်ပြီးနေကုန်ပြီသူတို့တွေဗမာပြည်ကနေအတိုင်းရွှေ့ကုန်ပြီလို့ကျွန်တော်ကဒီညအဲ့ဒီမှာဒီအကြောင်းပြောနေတာလုံးဝမဟုတ်ဘူးတော့ကျွန်တော်ဒီအကြောင်းလုံးဝမပြောဘူးကျွန်တော် NUG တွေအတိုင်းရွှေ့တဲ့အကြောင်း NLD တွေအတိုင်းရွှေ့တဲ့အကြောင်းကျွန်တော်လုံးဝမပြောဘူးဒါကျွန်တော်နဲ့မဆိုင်ဘူးအဲ့ကြောင့် comment ကိုဂရုစိုက်ပြီးရေးပေးပါအဲကျွန်တော်ဒီအဲ့ဒီအကြောင်းလုံးဝပြောတာမဟုတ်ဘူးအဲ့ဒါ live မှာလူတွေပြောကြတာကျွန်တော်ကဗမာပြည်ကွန်မြူနတီပါတီမပြိုကွဲခင်မှာနှစ်နှစ်လောက်တို့အကြည့်ုပ်တွေကိုအတိုက်ရွှေ့တယ်ဆိုတဲ့အကြောင်းပြီးမှ NCGUB တဲ့ ABSDF ရှိစရှိမျိုးဆက်တွေအဲတို့တွေဇတ်တင်ခန်းမရောက်ခင်မှာတနည်းနည်းနည်းလောက်ကြိုပြီးမှစကင်ဒီနေးဗီယန်လာအခုယူရိုပလာဟိုမှာရောက်ပြီးအခုဆီယာကြီးပြန်လုံးနေချို့ဆို live ပုံမှာဆီယာကြီးကိုဖြစ်လို့ရှိစရှိမျိုးဆက်တွေအဲ့ဒီလူတွေအကြောင်းပြောတာနော်အဲကြောင့်ကျွန်တော် NUG ဒီသူတို့နိုင်ငံရေးချင်းခွေရှာရအချင်းနဲ့မကောင်းလို့အမေရိကတွေပါတယ်အတိုက်ရှုပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောတာလုံးဝမဟုတ်ဘူးအဲ့ဒါနင်တို့ live ပုံမှာရှောက်ဖွားတာ live ပုံမှာရှောက်ပြီးရေးကြတာကျွန်တော်လုံးဝမပြောဘူးအဲ့ဒီအကြောင်းကျွန်တော်လုံးဝမပြောဘူးကျွန်တော်ဒီအဲ88အကြောင်းနဲ့ကျွန်တော်ဒီဗမာပြည် Community Party အကြောင်းနဲ့ကျွန်တော်ပြောစီအကြောင်းပြောတာဟုတ်ပြီလားဆိုတော့အဲကြောင့်ကျွန်တော်ဟိုတေဖို့မကြီးပါနဲ့ကျွန်တော်အဲ့ဒါနဲ့မဆိုင်အောင် comment ရေးတာရှင်းရှင်းပြီးရေးပေးပါကျွန်တော်တေဖို့မကြီးပါနဲ့ဆိုတဲ့အကြောင်းပြောချင်တယ်ဟုတ်ပြီလားဆိုတော့လေးမပါတဲ့ညီဦးချောင်းမဲ့သားတယ်နော်ဆိုတော့ဒီလိုမျိုးအန်ဒီရှိတဲ့ live ဖြစ်တဲ့သူများနားလည်မှုလွဲနေတဲ့ live ဖြစ်တဲ့အတွက်ကြောင့် share တာလဲချီချက်ပြီး share မောင်းခု share နော်လူ share သူ share public share တာတွေပါလေမလုံးနဲ့ဒီမှာသူများတိတ်မတွေ့အောင် share တင်တာပုံရှုွယ်ရှုနေရှဲเนาะနင်းနမောင်ခူလေးရှဲကြဟုတ်ပြီလားအဲ့ဒါပြောပြတာဆိုတော့ဒီပြမဒီနေ့ဒီကျွန်တော် geopolitics လို့ခေါ်တယ်ဒီ between နိုင်ငံရဲ့အကြောင်းလဲကျွန်တော်ဘုဒ္ဓတအနေနဲ့နင်းနပြောပြချင်တယ်ကျွန်တော်လက်လက်မိတယ်လို့ပေါ့မာနာရှင်မကြားဟန်ဆောင်ပြီမာနာလဲတော့နားထောင်တော့ပေါ့နော်ဆိုတော့အခုကျွန်တော် geopoliticsနားလေတော့ပြောမယ်ဆိုတော့ဒီဟာတော့ဒီအပိုင်းတော့ရှင်းလို့ရပြီเนาะဂျန်တဲ့အပိုင်းခဏရှင်းမှပြောတဲ့အပိုင်းတော့လူတွေနားလည်မှုလွဲနေတယ်ကျွန်တော်အဲကြောင့်မရှင်းနဲ့နှစ်ပိုင်းခွဲပြီးရှင်းเนาะအခုတော့ရှင်းလို့ရပြီစွမ်းနာဟာမရှင်းနဲ့အဲဟုတ်ပြီဟုတ်ပြီလင်းပါနေတော့ကျောင်းတဲ့သားတယ်เนาะနေဦးဖုန်ကြီးကိုတေဖို့မကြီးရအောင်ဟုတ်ပြီလားဆိုတော့ geopolitics လို့ခေါ်ကြအောင်ဥမာကျွန်တော်တို့ပြည်တွေနဲ့ကျွန်တော်တို့တရုတ်တွေပေါ့နော်သူကအရှိနေစမင်းတကြောလုံးမှာသူကနေစကိတ်တွေရှိမယ်ဥမာခေါင်္ဂန်ဖူးတို့ဟောပဲလဲရှိမယ်ထွဲပေါက်တွေရှိမယ်ဖီမော့ကမ်ဖန်လို့ရှိမယ်ပန်ဝါရှိမယ်ကမ်ပိုင်ဒီရှိမယ်ဒီအခုဒီကျွန်တော်တို့လွယ်ကြီးရှိမယ်လိုက်စာရှိမယ်ပြီးမှကျွန်တော်မန်ဝင်းကြီးပေါ့နော်မန်ဝင်းကြီးအကုန်လုံးဟာဟာလေးပေးနေလို့ဘာတွေသဘောကျတယ်ကျွန်တော်နေဆက်မြို့အကြောင်းတွေပြောနေတာနင်တို့တော့ငါ့ကိုပြဿနာမရှာနဲ့တော့ပြဿနာမရှာနဲ့တော့ငါတို့ကြောက်တယ်နော်ဆိုတော့မန်ဝင်းကြီးရှိမယ်မန်ဝင်းကြီးဆိုတော့နမ်ခမ်းနာမတည်မလားအဲ့ဒီမန်ဝင်းကြီးနေဆက်ကြီးရှိမယ်အဲကျွန်တော်ဝေကြီးရှိမယ်မချိုင်းလေးနေဆက်ပဲအဲဒီမှာလိုက်စာရေနေဆက်ကြည့်လေပါလိုက်စာရေအဲဒီမှာအ
पंगवा ये कंबाई दी ये चारो कंपांग लो पिमो लो पिमा हो बे अपो फे चारो बा ब्योले ना कॉलन पु ओ कॉलन पु ले याद है साइड निशन जोगा इडी तेयों ने कचिंजा मा सीधी में निशन थोए बावा तो खूबे जान के ले कंबाई दी हा दिन दिने ने आना है वा अपी अपाए दिले สรคัมไพดีมาเต็งผู้ไซไตบ่มาผิดผู้สิทธิ์เนี่ยกระฉินปีเนี่ยเนซะเกเรอกงลุงตี้อยู่กะไปแล้วเนี่ยสรกระฉินเนี่ยบ่มาสาแล้วไม่ทุบเปลี่ยนผู้ตี้อยู่บ่มาเปลี่ยวติ๊กๆเลยเว้ยตี้อยู่เนี่ยอัตตะเนี่ยสงสกาเปลาะเนี่ยสีบัวเนี่ยอาจารย์เลยเปลาะเนี่ยจารย์รู้มาอุบมามีชาทุกฉินเนาะเนาะจารย์รู้นองดิฉินมาจารย์รู้เมชาทุกยอมมั้ยทุกยอมได้ฉินมาจารย์รู้ตี้อยู่ปีกูยอมไปมั้ยสรจารย์รู้ตี้อยู่กะเนี่ยตะ
ျွန်တော်ကချင်ပြည်မှာရှိတဲ့စီးပွားရေးတွေကိုကျွန်တော်တို့တွိုင်းလုပ်ရအောင်ကျွန်တော်တို့ရဲ့မိသားတွေကိုကျွန်တော်တို့ကဟိုးထိုင်းတော့အမေရိကန်တို့ရောက်မှာမင်းတို့နဲ့အိမ်ရင်းချင်းပဲငါတို့ကနေအိမ်တည်လို့နေကြတာကျွန်တော်တို့ကအင်းင်းချင်းတွေလေတည်ယူနေကြချင်းဆိုတာမမြင်ချင်းလို့မှမရချေတလန်းလန်းလဲတယ်တည်ယူပြီးဝင်ဆိုတော့မနဲ့တဲ့အေးအေးရှောက်ကူညာရှောက်ကူညာဟောက်ခနဲ့ဟောက်ခနဲ့ရှောက်ကူညာကြီးဟောင်းကြီးဟောင်းဆိုပြီးဟိုဘက်ကလည်းအေးလောက်ပြောင်းအိုးအဲ့လိုမျိုးနဲ့ကျွန်တော်တို့ကနိပေါင်းများစွာနေလာခဲ့တာဖြစ်တယ်ဒါပေမဲ့ဒီနေဆက်မှာဒီကုတ်ချားတွေဒီတခိုးချဘိုးတွေဒီပီတုချွေးနေစာတွေကိုလေနီလုံးလုံးလင်စားခဲ့တဲ့လူတွေဖော့ဆူပေးတယ်ဟာ sorry sorry စကားပြောမှားသွားတယ်ကွာအတီယုကအလူခဏတော့မဟုတ်တာငါလည်းဒီတယောက်လည်းနော်စကားပြောတာဘာလို့ပြောနေလဲမသိဘူးတီယုကအလူခဏမဟုတ်ဘူးလေတီယုအကြောင်းပြောနေတယ် geopolitics လေနေ့တော့ comment ရေးတာကျွန်တော်အဖက်ပဲဆွဆွမသွားနဲ့ကျွန်တော် NUG ရဲ့အကြောင်းပြောနေတာမဟုတ်ဘူးကျွန်တော်လည်းနေ့တော့ comment တော့ဖတ်မိတော့ကြည့်မလား comment မှာရေးထားတဲ့ဟာကိုကျွန်တော်ကစကားပြောနေရုံရုံပြီးတော့ဖတ်မိတာကျေးဇူးပြုပြီးအဲ့ဒီမျိုး comment တွေမရေးပေးပါနဲ့ဖြတ်ပေးနော်ဖြတ်ပေးကျွန်တော်တေဖို့မကြီးနိုင်တော့အတီးအကြောင်းပြောနေတာဘယ်လိုပြီးခွိုက်ခေါက်တာတွေဖော့ဆူပေးတာတွေပြီးသူချွေးနေစာကိုအလူခံပြီးမှဇင်ခံကြတာတွေနိုင်ငံတကာထွေပြေးတာတွေအကုန်လုံးလုပ်တဲ့ဟာတွေနင်တို့အဲ့လိုမျိုးမရေးပါနဲ့ဟုတ်လားအဲ့ NUG အကြောင်းကကျွန်တော် comment မှာအဲ့လိုမရေးနဲ့ကျွန်တော်က NUG အကြောင်းပြောနေမှာကျွန်တော် geopolitics အကြောင်းပြောနေနင်တို့ comment ရေးတာနဲ့ငါမှာအဲ့ comment လည်းဖတ်ရင်းနဲ့သိရမလားငါပါစက်ကပြောမနေလို့ comment မှာအဲ့လိုမျိုးရေးတော့ငါဖတ်မိသွားတာအတန်ထွက်သွားတာပြန်ဖြတ်ပေးအဲ့ဒီ comment တွေပြန်ဖြတ်ပေးအဲ့ဒီတရုတ်နဲ့ geopolitics ပေါ့နိုင်ငံရဲ့အဲ့လိုမျိုးကစားတဲ့အချိန်မှာအလုပ်ပြီးအဲ့ဒီရခိုင်နှုံးစားတွေကျွန်တော်ဘလူးရှောက်မှမတည်ဘူးကျွန်တော်လူချင်တယ်အာမရေးပါနဲ့ဆိုနေတော့ရေးတော့ငါလဲရခိုင်နှုံးစားချင်တဲ့အကြောင်းထပြောပြပြန်အကြောင်းလူမီဒီကားတဲ့မိမိရဲ့ယင်ထဲမှာရှိတဲ့နှုတ်မွက်တတ်တယ်ဆိုအဲ့ဒါပဲအကြီးစားငါယင်ထဲမှာရခိုင်နှုံးစားဖြစ်ချင်တာနေတော့ရခိုင်နှုံးသွားရေးတော့ငါမှလဲထုတ်ပြောလိုက်တော့ငါလဲရခိုင်နှုံးစားဖြစ်ချင်တာလူတိသွားတာရှက်ရှာကြီးကွာဆိုအဲ့ဒီတရုတ်နေစားချောမှာရှိတဲ့ game တွေဒါလေးတော့ကျွန်တော်တို့အကုန်လုံးတင်းချင်တယ်တင်းမယ်ဒီလူတွေကတခိုးတွေခွဲခေါက်တွေဒီကောင်တွေကကလင်ကြစ်တွေဒီကောင်တွေကပြည်သူလူထုပေါ်မှာတိစ္ဆာမရှိတဲ့လူတွေကြီးစံသူလူမျိုးအချင်းချင်းအောင်လိန်နေတဲ့လူတွေသူလူမျိုးအချင်းချင်းအောင်ညာနေလို့မင်းတို့သူတို့နဲ့စီးပွားလို့မင်းတို့မွေးနေမယ်တပေါ်ကြီးတော့ငါတို့ကချင်နေလဲလို့ရအောင်ငါတို့ကချင်နေအောင်မလိန်ဘူးနင်တို့ကိုเนาะရော့အဲ့လိုမျိုးပေါ့เนาะအဲ့လိုမျိုးဝိနယ်နင်ငါဖုန်းကြီးတွေအကြောင်းပြောမှတော့ဘန်းမယ်နော်နောက်တစ်ခါအေးစစ်စစ် comment မရေးဘဲကြည့်မလားအဘန်းခံကြည့်မလားဝိနယ်မင်းစစ်တပ်ပြင်လေလားမင်းဘုရားပါတာဖုန်းကြီးတွေကိုပြောရလားမင်းနင်တရားစာတော်ရလားမင်းဖုန်းကြီးတွေလိုမျိုးမင်းချုပ်ပြီးနိုင်လို့လားမင်းအဲ့ဒါအောက်တန်းစာစစ်တပ်လို့ခေါ်တယ်မင်းဖုန်းကြီးတွေလုံးလာတော့မှာ
พงศ์จีรีลงไหนเนี่ยลงเสียบุญน้องตะบุญน้องนี่มาชกที่ไหนเนี่ยพงศ์จีรีพิเศษเลยชอบเปล่าเนี่ยไอ้ลุงเนี่ยพงศ์จีรีเมียชาลินชินได้แล้ววันไหนไอ้เอาดันซาสิกได้เนี่ยเมียจิ้นเปลี่ยนเนี่ยนินนินพงศ์ดาบาระบะมาลุงมิวพิบีเมียกู้พงศ์จีรีว่าเปลี่ยนเนี่ยไอ้เราเอาดันซาสิกได้นินลูกาเอ็นยูจีมายาขายน้องซาโลมาตะคู่จะบูสิกได้เนี่ยเปลี่ยนมาละ ไม่เป็นไรบ้านนั่นนะเอเชียนาทองเนี่ยน้องตาอยากมาบ้านเดียวรถทับเลยดีไหมมาเยาว์นี่จะสื่อลงที่มิวโลงอ่ะอเมริกาปูเวลุยันดีละอากงตุยันดีไหมมาเฮ้ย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 เฮ้
The geopolitics look for it, the young man. If they are jama to a young shintan bima, to look in a low to young looker. So didn't come by the bangalore, the cheat a landway. General Yarra did no video, general live on Matelare, that way they did no videos of bear yatin. They didn't have a Facebook and doyatinla. Era WeChat do WeBao ro ho tiu bi phe kan ne yai tha bi e di tiu bi ye WeChat dui ma WeBao dui ma tet la de ha o pyan bi swae yu bi ma chaw ro di phe chaw ro nangan da ga bo ma bi ya lu tui aw tin be da so ma di de din go tiu bi phe kan ne yai tha de ha tiu bi phe kan ne confirm do ga no a lu myo so ro naw song do chi ya da tiu chi le da le go tu a လက်ခံသွားတယ်ねそれはကချင်တို့ရဲ့နိုင်ငံခြားရဲ့မူဝါဒပေါ်လစီကခက်ခဲမှမှာခြားထားတယ်ရန်လူမှုမရှိဘူးစကားကိုအေးစစ်စစ်ပြောတယ်ရိုက်ရိုက်ဆက်ဆက်မှမှထမ်းထမ်းပြောဘူးအေးစစ်စစ်ပြောတယ်ပြက်ပြက်တာတာပြောတယ်ပြောချင်တာဥမာတရုတ်ကိုတရုတ်ကိုစန့်ကျင်လို့မရဘူးဆိုတာအဲတည်တယ်ဒါပေမဲ့တော့မစန့်ကျင်ဘူး ဒါမဲ့တရုတ်ကိုမစန့်ကျင်ဘူးဒါဆိုရင်တရုတ်ကငါတို့ခါရမလားဆိုမဟုတ်ဘူးတန်းသူရဲ့သူဆက်ဆံတဲ့သူကိုလေးစားတယ်တန်ဖိုးထားပေးတယ်ဒါမဲ့ကိုလေးသူ့ကိုအမိန့်တော်မပေးတယ်လို့သူလည်းကိုယ့်ကိုအမိန့်ပေးတာလုံးဝလက်မခံဘူးကိုယ့်အကနဲ့ကိုပဲကိုယ့်အကနဲ့ကိုပဲဆိုတော့သူအင်အားကြီးနိုင်ငံဖြစ်တဲ့အိန္ဒိယနဲ့အင်အားကြီးနိုင်ငံဖြစ်တဲ့လေးစားတယ်နိုင်ငံခြားရဲ့မူဝါဒပေါ
ြောမနေဘူးဘန်းမနေတော့ဒီနေ့နေ့လေဖီငုတ်ကဘန်းတော့ဘန်းလဲပါပြီဆိုတော့ဒီဒီကျွန်တော်တို့က policy ကိုသူတို့ရဦးချိုစောတော့အရင်တည်တာပေါ့ဒီဘာယူကိုမြစ်ပါနေပြူပွဲဟုတ်သူတို့ကနည်းနည်းလောက်စောတည်ရအဲ့လိုပဲအဲ NCGU ဘီရို ABS တဲ့ပြည့်စက်ရှိတယ်စောတည်တယ်နည်းနည်းလောက်ဒါပေမဲ့ဒီနေ့ဒီချိန်ထိသူတို့ချိုးတုပ်ပြီးပါရိုက်မင်းတော့သူတို့မပြောဟုတ်ပြီလားသူတို့မပြောဆိုတော့အတိုက်ရွှေ့တာလေသူတို့ကအရင်အတိုက်ရွှေ့တာအကုန်လုံးအတိုက်ရွှေ့တယ်ဆိုတော့ဒီဒီကျွန်တော်တို့ကစကားပြောချင်ပါတယ်တန်တမန်စကားဆိုတာရင်ကြီးကြီးပြောရတယ်အေးစစ်စစ်ပြောရတယ်ပြောသူများအောင်ပရက်ရှာပေးလို့မရအောင်အဲ့လိုပဲနိုင်ငံတကာနဲ့ဆက်ဆံတဲ့အချိန်မှာအဲ့လိုပဲပြီးမှကျွန်တော်တို့ညီကိုအချင်းချင်းတော်တော့ကောင်မိတ်ဆွေအချင်းချင်းတော်တော့ကောင်လက်နက်ကန်အချင်းချင်းတော်ကောင်ကျွန်တော်တို့ကချီကတ်တဲ့အချိန်မှာကျွန်တော်တို့ကလေးစားမှုနဲ့ချီကတ်ရတယ်တန်တမန်စကားပြောရတယ်တချို့ကိစ္စအဆိုတိရုတ်ကကိုယ့်ကိုကြည့်မလားပိတ်ပြီးပရက်ရှာပေးတာတော့ပစီမယောင်ပေးရတော့ဘာဆိုရှန်တီနဲ့တရားမလားပြောချွေးပလိုက်ချင်တယ်မပြောမပြောတိတ်တိတ်လဲအသာလဲသူနဲ့ပညာရှိနည်းနဲ့လုပ်တယ်ဆိုတော့ကျွန်တော်တို့မြေပြင်မှာရှိတဲ့ကျွန်တော်တို့ PDF အချင်းလက်နဲ့ကအချင်းချင်းဂျာမန်တော်တော့ကောင် EIO အချင်းချင်းဂျာမန်တော်တော့ကောင်နင်တို့ကြည့်လိုက်လေအဲဥမာ
ဥပမာအာကျွန်တော်တို့မဟာမိတ်ကြမ်းမှာ TNL နဲ့ MND နဲ့တစုံတစ်ခုဝိဝါဒကွဲလာတဲ့ခံယူချက်လေးတွေပုတ်တိုက်မှုဖြစ်လာတဲ့အချိန်မှာ KA ဘူဟူကနေအော်မင်းတို့ပလောင်ဘာဖြစ်တယ်မင်းတို့ကူကောင်တွေဘာဖြစ်တယ်ပါဘုံကမပြောဘူးတစုံတစ်ယောက်ကလည်း KA ကိုဝေဖန်လာတဲ့အချိန်မှာလည်း KA အနေနဲ့လုံးဝပြန်အဲ့လိုမျိုးမတုံ့ပြန်ဘူးတချို့ကိစ္စတွေမတိဟန်ဆောင်ပြီးနေတယ်အဲဂယုမဆိုင်တာမဟုတ်ပါမဲ့ကိုဘာမားနေလဲဆိုရအောင်လိုက်ကြည့်ပြီးကိုယ့်ဟာကိုအမားတွေကိုရအောင်ပြင်တယ်ဒါပေမဲ့ကိုယ်ကိုယ့်ကိုပြောချွေးတဲ့လူကိုပြန်ပြစ်မတုံ့ပါမတုံ့ပြန်ဘူးမတုံ့ပြန်ဘူးပြန်ပြစ်မတုံ့ပြန်ဘူးဟိုဘောဘယ်လိုခေါ်မလဲချက်ချင်းကြီးဒေါနဲ့မောနဲ့မတုံ့ပြန်အောင်အဲ့လိုဒေါနဲ့မောနဲ့တုံ့ပြန်မှတ်ထားနောင်တချင်ကြဘောက်ဆာဆုံးမယ်အဲထင်းခတ်ပါလေရေခတ်မကြုံထင်းခွေကြုံပါပဲမင်းတို့နဲ့တကွေးကွေးတွေတွေ့မယ်ပွဲပြည့်စစ်ပဇေအောင်တော့မင်းတို့နဲ့ငါတို့တွေ့မယ်ဆိုတော့အပြောတွေပြောတဲ့လူကပညာမဲတဲ့လူတွေအဲ့ဒီလူတွေကတန်တမန်ရေးရမှာအယံညံ့ဖြစ်နေ BBC နဲ့အညူကြီးရဲ့နိုင်ငံချိုင်းဝန်ကြီးဒေါ်ဇင်မောင်ပြောတယ်တရုတ်ကကျွန်တော်တို့နိုင်ငံအတွက်အကျိုးလေးမပေးပါဘူးအဲ့ဒါအင်မတန်တန်တမန်စကားမဟုတ်ဘူးရန်လူတဲ့စကားတကယ့်ကိုတန်တမန်စကားမဟုတ်ဘူးကွာတကယ့်ကိုဒါဘယ်လိုခေါ်မလဲဆိုတော့ဟဲ့မင်းကဝမ်းဝမ်းထိုးမလားဆိုတဲ့စကားကြီးအဲ့မျိုးစကားထုတ်ပြောလာပြီဆိုတာနဲ့အဲ့ဒီလူကတန်တမန်ရေးရမှာ0ဖြစ်သွားတယ်ဘာမှလုပ်လို့မရတော့တကယ်အညံ့စားကွာဘယ်လိုလုပ်ပြီးမှနိုင်ငံချာအေးဝန်ကြီးอยู่ဒါလည်းမသိဘူးအဲ့လိုမျိုးဒီကကျွန်တော်မြန်မာနိုင်ငံအတွက်အနောက်ရှစ်လည်းမပေးသလိုအကျိုးလည်းမပေးဘူးဆိုတဲ့စကားကအနောက်ရှစ်လည်းမပေးဆိုတော့မှန်ပါပြီဒါပေမဲ့အကျိုးမရှိဘူးအကျိုးမပေးဘူးဆိုတဲ့စကားပြောတယ်ဆိုတာအာဒါနိုင်ငံချရေးဝန်ကြီးတယောက်တန်တမန်စကားပြောမယ့်စကားမျိုးနိုင်ငံချရေးမူဝါဒပေါ်လို့ရှိခက်ခဲမှာဘာမှမရှိဘာမှနားမလဲဟုတ်ပါငစင်းတည်ဟာဟာကျွန်တော်လေးဘလူးပြောချင်စကားတော့မရှိတော့ဘူး။တန်တမန်တယောက်ဝန်ကြီးတယောက်အဲ့ဒီစကားပြောတယ်။အဲ့ဒီကိုရဲ့သူ့ရဲ့ဝန်ကြီးတွေသူ့ရဲ့အညူကြီးရဲ့ဝန်ကြီးတွေကနိုင်ငံတကာမှာအဲ့ဒီမျိုးစကားကိုလည်းလက်လူစပယ်ပြစ်စင်လက်ခံပြောတယ်။ဥမာအကုန်လုံးအဲ့လိုပြောကြတယ်။အမေရိကန်ယူကော့ပွဲမှာဆို GNNLD လို့တော်မတ်ရောနီပိနီပေါ်ရောဘယံပတာပြောတယ်ထရမ်ဒီ republican တန်တမန်စကားမပြောတာသူများအိမ်မှာလေအရင်နေနေအချက်ချူးချူးกว่าအမေရိကမှာခလုံးခွေးလေးတောင်းတောင်းနေသူများလူသားချင်းစာနာလို့နင်ပညာတတ်လို့မဟုတ်မေးအမေရိကရောက်လာနင်ဘာပညာမှမတတ်ဘူးတကယ့်ကို extra ordinary person အနေနဲ့ professional person အနေနဲ့မဟုတ်ねဘာမှမတိမတတ်တဲ့လူပဲတဲ့နင်ဘွယ်ပေးရရလူသားချင်းစာနာတဲ့အနေနဲ့အမေရိကန်နဲ့လက်ခံပေးတဲ့နိုင်ငံသားပေးတယ်နိုင်ငံသားလေးရလာရောငွေလေးနေနေဘာရှာတတ်လာရောအခုလဲပါလဲဆောင်တတ်လာရော I am American ဆိုပြီးကိုကျေးဇူးပြုတဲ့နိုင်ငံရဲ့ policy သူရဲ့ constitution ဒီ America ဆိုဘယ်လိုပေါ်ပေါက်လာလဲသူတို့ဘယ်လိုတည်ဆောက်ထားလဲဆိုတော့မကြည့်ဘဲနဲ့ human right လူအခွင့်အရေးလူအခွင့်အရေးတော့ဘယ်မှာဒီမလားDonald Trump မှာဘာဖြစ်လဲဆိုပြီးအဲ့ဒီ Joe Biden ကိုပဲသူတို့ကစစ်ဝင်ဘာဖြစ်လို့ဆိုတော့ Donald Trump တက်လာရင်သူတို့ရဲ့အဆွေအမျိုးတွေအမေရိကကိုဆွဲခေးလို့မရမှကြို့ကြောက်လို့အမေရိကန်နိုင်ငံသားဖြစ်နေတဲ့ဗမာပြည်သားတော်မှာအမေရိကန်အကျိုးစီးပွားကိုမကြည့်ပဲနဲ့သူတို့ရဲ့အဆွေအမျိုးတွေသူတို့လည်းပွဲစားလုပ်တယ်လေခေါ်ပေးတာတို့ဝင်ပဲဆိုရင်သူတို့ပတ်စံရတဲ့အမေရိကန်နိုင်ငံမှာအနေကျသွားတဲ့လူတွေအမေရိကန်အဆွေနဲ့နီးစပ်တဲ့လူတွေကငွေရွှေတယ်ကြည့်ရမလားလာချင်တဲ့လူတွေသူတို့ကအမေရိကန်မှာယုံပိုင်ဆိုင်ရာတွေရှေ့နေပိုင်ဆိုင်ရာတွေဘလူလုပ်ရမယ်တောင်ယုံဘလူဝင်ရမယ်ဆိုသူတို့ကကော်မရှင်ယူတာအမေရိကမှာနေပြီးအနေချတော့တဲ့အမေရိကန်နိုင်ငံဆရာကြီးတွေကသူတို့လည်းစီးပွားလုပ်နေတာဆိုတော့သူတို့လည်းစီးပွားလုပ်လို့မရဘူးဒီဘက်ကနေဝင်ချင်တဲ့လူလည်းဝင်လို့မရမှာဆိုတော့အမေရိကန်နိုင်ငံသားဖြစ်သွားတဲ့လူတွေနဲ့အန်ယူဂျီဦးစိုးတွေနီပိနီပေါ်တာအကုန်လုံးကသူတို့ရဲ့အကျိုးစီးပွားပဲကြည့်တယ်အမေရိကန်နိုင်ငံရဲ့အကျိုးစီးပွားမကြည့်ဘူးမကြည့်တော့ထရမ့်ကိုသူတို့အလူတော်တက်ပြောတယ်။ဆိုတော့ထရမ့်ပဲတက်လာလားဘသူပဲတက်လာလားအမေရိကန်နိုင်ငံရဲ့နိုင်ငံချမူဝါဒ policy အရာပဲသူတို့တော့။ဘေးဗမာဘေးထိုင်းဘေးဗီယက်နမ်ဘေး
တရုတ်ကဗမာလဲစစ်ကိုမွန်စားကျွန်တော်ကအမေရိကန်သမ္မတဆိုရင်လက်ကိုမကြည့်ဘူးကျွန်တော်နိုင်ငံရဲ့ policy မူဝါဒအရကျွန်တော်သွားမှာဘာဖြစ်လို့ကျွန်တော်နိုင်ငံသားတွေရဲ့အခွန်အခကိုဗမာပြည်မှာ proxy ဝါသွားခင်းပြီးမှကျွန်တော်သွားဖြုံးမှာလဲအဲ့ဒီဗမာပြည်မှာတရုတ်နဲ့အားသွားပြိုင်ဖို့ပတ်စံသွားပြစ်ထုတ်လိုက်မဲ့ကူစားကျွန်တော်အမေရိကန်မှာရှိတဲ့စင်ကြီးသားတွေတက်ကြီးရဦးတွေကလေးတငယ်တွေပညာရေးမှာကျွန်တော်အကုန်ပြစ်ထည့်မှာပေါ့ investment လုပ်မှာပေါ့အယူလောက်กว่าစဉ်းစားပေါ့ဒါတော့မစဉ်းစားတတ်ဘူးလေအမေရိကန်ကနေအကူကြီးပါရမယ်သွားစဉ်းစားနေတယ်အဲ့လိုမျိုးကိုတောင်းရကိုခုရမယ်ကိုရဲ့တိုင်းပြည်မှာကိုဟာကိုလက်နဲ့ကြိုင်ဒေါ်လာမှရမယ်ဆိုတာတော့မတိတဲ့လူတွေကဘယ်လိုလုပ်ပြီးမှပြီးအမျိုးသားညီညွတ်ရေးအစိုးရလို့ခေါ်တယ်ပြည်ထောင်စုအစိုးရကိုဥဆောင်မယ်လို့ပြောတာမင်းရှက်ရှာကြီးကွာမင်းဒါလောက်တော့မစဉ်းစားနဲ့လေလို့ရှက်ရှာကြီးကွာမင်းတို့ငါတို့ဗမာတယ်အမေရိကမှာသွားနေတယ်အမေရိကအစိုးရကိုအချိုးကိုမကြည့်နဲ့မင်းတို့ရဲ့အချိုးပဲကြည့်တယ်ကိုငါကအမေရိကန်ဆိုတဲ့ဗမာတွေမင်းတို့မရှက်ဘူးလားမရှက်ဘူးလားစာပြီးနားမလဲတဲ့အမေရိကန်နိုင်ငံသားခံယူတဲ့ဗမာပြည်သားတဲ့အရှက်တရားမရှိနင်တို့နိုင်ငံသားခံယူတဲ့အချိန်မှာနင်တို့ဘလူချမ်းကျင်ခဲ့လဲဆိုတာနင်တို့မမှီလားအရှက်မရှိဗမာပြည်ကလာလို့လမ်းပြတယ်ခေါ်ပဲခေါ်ရှင်းနေပဲလမ်းပြပဲလမ်းကြောင်းပဲပြောမင်းတို့ဒါမစားပဲရမလားအလကားဘသူလုပ်လဲမတိရမအကုန်တိရမပြောချင်တော့အမေရိကန်နိုင်ငံသားဖြစ်တော့လူတယောက်ဟာအရှင်းမင်းတော်တာမဟုတ်ဘူးလူတယောက်ရဲ့အဆင့်အတန်းဆိုတာပညာနဲ့မဆိုင်ဘူးပတ်စံနဲ့မဆိုင်ဘူးစိတ်ဓာတ်နဲ့ဆိုင်တယ်ဒီလားနှလုံးသားနဲ့ဆိုင်တယ်အောက်တန်းစားတယ်မင်းတို့အဲ့ဒီမျိုးလူတွေကတယ်လောက်တော့လူအခွင့်ရေးပြောချင်ဗမာပြည်ပြန်ပြီးမှတော့ပြောကြတယ်ဥမာဆိုတော့အဲ့ဒီမျိုးလူတွေစိတ်တကသူများကိုပဲမိခိုးသူများရှေ့ရနဲ့အကူကြီးထရမ်ဒက်လိုင်းဗမာအဲ့လိုမှယူတင်ခံရမလားကြီးစံသူတို့ဒေါ်လာရေးလို့လားဗမာအက်ဒေါ်လာစားရဖို့လုပ်တယ်လားအောင်မေတော်လာရင်လို့လားဟိုနိုင်ငံရဲ့အာကူဒီနိုင်ငံရဲ့ကနေအကူညီလိုချင်လို့လုပ်တာလားဒေါ်လာစားချင်လို့ပရပိုဆာစားချင်လား NGO တွေကိုဒီဟိုလည်း IDP တို့ဘာတွေလူသားချင်းစာနာမှုလို့အမေထရမ်ကလည်းဒါမပေးရင်ကောင်းတယ်တည်မလားမိဒုက္ခတွေစခါမှာဟို refugee camp ဆိုတော့ထိုင်းနိုင်ငံမှာ refugee camp မှာပေးတယ်တလားကိုလူတယောက်ကိုဘတ်300ဘတ်300နိုင်ငံတကာအလူရှင်တွေပေးတာအမေရိကန်ကပေးတယ်မှာ IRC ကပေးတယ်ဆိုတော့ American Refugee Center ပေါ့။ IRC American Refugee Center ထဲဝင်နေတယ်။ဟိုဒုက္ခတရားလူတွေကတစ်လကိုဘတ်300ဆိုတော့ဗမာဝင်ဘယ်လောက်ရှိမှာ5000တောင်းနေမယ်။အဲ့ဒါနဲ့စားရတာမတည်ယုံတယ်မင်းအရင်တော့ဆိုဆန်အဲကျွန်တော်ခေတ္တကဆိုဘယ်လောက်လဲ။အဲဆန်15ကီလိုငရုတ်တီး6လည်းနေ။မင်းကစမ်းတဲ့ထုံးနဲ့မင်းစီတဘူးနဲ့ငပီးတယ်မင်းမင်းတကယ်တနာဆရာအားအောင်ကရင်ဒုက္ခတွေစခန်းနေမှာနိပောင်းဆယ်ချီနေ့နဲ့ဆယ်ချီဘုံကတခုနိုင်ငံခြားသွားချင်လို့အညုံတွန်းခံပြီးသွားစားရတာခေါကချပေးလိုက်တဲ့ဟာဒေါ်လာတန်းချီဒီမှာရောက်လာတာဒုက္ခတွေစခန်းနဲ့ဒုက္ခတွေစခန်းလူတွေတရားကိုဘတ်300ပဲရတာခိုင်းမှာဘတ်300ဆိုတော့သူ NGO တွေမှာအဝအလို့ရှောက်လေလို့ဆရာဝန် driver အနည်းဆုံးတော့ driver တော့တရက်ကိုမင်းအဲ accommodation ရော including မနေတာထိုင်တာကအကုန်လုံးအပြည့်အစုံဈေးကြီးကြီးတော့မှဘတ်300လောက်ပေးရတာဘတ်300လောက်ပေးရဆိုဒီ refugee တွေ IDB တွေလူသားချင်းစာနာမှုကူညီတဲ့ပတ်စံကမြေပြင်ကိုရောက်တာ100ရာခိုင်နှုန်းတော့မရှိဘူး20ရာခိုင်နှုန်းတော့မရှိဘူးဆိုတော့ဘသူတွေစားတော့လဲဆိုတော့အဲ့ဒီကုလသမဂ္ဂမှာအလုံးလုံးတဲ့လူနဲ့အဲ့ဒီ proposal တင်တဲ့လူဥမာ American Aid လာပါလဲပါသူတို့ပြောပါလဲ
American bahasa lama dia. Dah lelak, cuman F I cuman lama dia nama nama alun mia. Egal proposal timbicala, proposal yang alun dia tu. Tola lenga tahun ni, mesti juga visa reyoko kami dia kiri tu asing dengan cari bawa tu. Tu ingli tu sini kari. Ha, tetap telu ni lah. Di proposal soalnya NGO re. USA hobi. Terus jalan tak hilu ni lah. Soalnya di pilihan ni dead, Trump ni dead lah. Di luda cinta nama lu tu kat dia luru itu si pesi siang lu masalah tu semua bu si pesi siang lu. Ada NUG ya proposal ni, NGO ni, syarjui lu sah ni yang ramu bu. NGO ni, INGO ni, si pesi siang luda cinta nama. Budget tu, American pilih hanya di si pesi siang ni sah ni yang ramu bu. Akar terting pion mem. Terus ya, ada mewan cangmu ada NGO lu ya. Eh, Donald Trump ada dia, piak, cuma piak macam lu, ada mah. Tapi kalau nengah ye mah luk sah ni ni lu, niam niam luk piuk doa macam ni. Eh, piak ni ada NUG, aku lu, NU di luk doa mah tu, Assalam khan dah lu, aku piak mangtu pelai mah di lah, mereka ni. Aku Thailand piak bu, bu piak oh, macam macam mah piak doa pung ta, piak mangtu besi cina. Eh, cuma fungsi dengan cina, insau gua lu, macam lu Chiang Mai lu mah, insau akang asa yang lu. Ini NUG lu doa mana de, NLD lu doa mana de, Wenji de, biar mangsa, mangtu de sih mah, Taiwan biar la bom de. Aku lu adu adu we, NLD we biar biar, Nibing we biar biar, Nipo we biar biar, Tan Padi we biar biar, si di mana lu doa, Nengan Cha we tua mah, Mebing we dekian si me, dia mah masih, mata meno. Kau tak pati musuh, betik bi kungjum ni, ni mana tak pati le? Atung cak kaya lah, cak ni kaya lah. Mata, bayi ngaya ngatu kaya lulu, bayi lutu amma mah. Ah ngaro ngaro, NU di gua macam ibu, NL di gua ciri macam ibu ngaro, mimpi biasa macam, biru biasa macam, doha yang yau bezai. Kali ni adu adik kami sura, ngaya ngaro CDM do, lulu macam do tayam amu siu di lah. Yang mana sih? Mi, ku kancam aku pandi ya. Cenang biar ni, ku kancam aku pandi bu. Ku bayi dia tan kui, ku kancam aku pandi bu. Ku bayi dia sih, ku bayi lulan kui na. Jadi, ini nengah naga ma, nengah naga ma. Usang ni, enyuji bunji ni, lupa mana ni. Kuda yang kau yai ni, sekarang biar ni yai ni. Sekarang biar ni, tanpa mana sekarang mah biar dah bu. Nengah cahaya muka dah boleh sih dia, bapa masih bu. Kupai beri ni, kupai beri ciri tu yang terus awam sih dia, PDF tu yang terus ni ni sahaja tu. Sekarang biar aku yai ni, ayam. Pedu dalu kor, mewu badu, tanda masa kami biadau. Aku cik, dia juga, malay di komuni sida yang ngatong, sida ni pergi bima di Yenan balai lo, malay jumpu Yenan segi balo kagai mele balai ni, biarlah ni cuma, dia juga tanda masa kami biar bima. เปลี่ยนบีมาผมบอกยาชิงคุยเสียทิ้งยี่ผู้ป่าวทิ้งยี่ผู้ตัวมาจูซานเลยเดี๋ยวกูเสียผู้กันเดี๋ยวกูเดี๋ยวก้าวเดินสารไม่ใช่เปล่ากบามาฮะกบ่าวว่าสารเนี่ยกบอคุดีเดี๋ยวนั่งอะไรบริสิยาก้าวเดินสารไม่ใช่เปล่าเดี๋ยวลุงยูมาก้าวหน้ามาฮะบุเล่แต่ตัวกูไม่ได้เลยกูไม่ได้ยาบริสิยาอาณาชินเลยส่วนอาณาชินเดี๋ยวกูยาบริสิยามาก้าวหน้าเดี๋ยวลุงยูมาก้าวหน้ามาเดี๋ยวกูที่ก้าวหน้ามาก้าวเดินเดี๋ยวลุงยาย So, ini kumpulan polisi berubah silukah ada di kumpulan tiup dia makam. Umah, cenderung makam umah sih, meh Taiwan mah sih, meh Hong Kong mah sih, meh bermakna sih dia tiup ya. Oh, kau makam, elu ber tiup di tempat mana?
讲的丢了，阿娘姐夫，所以但丢冇讲了冇，丢输呀，我的心冇讲了，但我今儿亏比的呀，啊丢阿哥罗心痛了，阿弟丢了，把皮带伢皮带都打了，你妈那个一个温顺的底下个嘞，得有个把叶片抓皮手，个把我把摔铁的，哎的，但把地就个啥嘞？他给俺都不管，就算阿美国我嘞不嘛比叶嘛摔铁轻嘞，啊公路摔铁的瓜地了嘛，我嘛 MMDA 咯，我嘛听听看呀，他给我判了啊，打水滩了，打水碰了吧嘞，完了 MMDA， 我刚刚上嘞，碰大旋，碰大旋，碰下心也大嘞。哎，都得给判他了，对吧？阿姐就来判他了，我都点讲上我来判的，得给判他，就比阿姐就来判命 P R B 的。哎，然后嘞，M N D 啊，拉手干嘞，没抽嘞嘞，抽完的 M N D 啊，他妈的还批倒霉嘞，就算奥丹山嘞，拉手干嘞 ，M N D 收了没收了嘞，没弄来把塞的，多都拉手干呗，收多都。亲属和老家也会识得个白来白来，阿弟家俺都不骂面，都苗不毛不啦。俺都阿娘的哒，白的苗都苗的嘞。俺都阿娘的哒白，识得是看白的苦顶米米嘞。俺都阿娘嘛，俺都听，俺都不骂的，听出他的苗，白的苗细的嘞。过比嘞，过面。古路没有路苗铺，俺路个这边路路也冇，火路沿大队地路大些，哎啦，奥丹山是个路口嘞。哎，没有年嘛，叫做哎呀你嘞，你请的哈龙啊嘞，对不啦？我看一个大鹏特别的贡献王子的，不拉明天的他妈嘞，长大个，识得个别得的哦，哎，你不嘛犀利的哟，啥人想嘛的哟，啥人想的哟，明天明天的哟。第四大牌嘛，他后面，哎，你贡献往下的 ，K I 四大的，等那路路必达的是不？个钱涨哪来个必达的？等那个路啊，你要啊，先要买改了。其实，啊苦哪边的？这都七年前的时候嘞，没得啦 ，N L D 牛兵女兵的呢，打对个，打八的了，没得叫。大部分大英大陆呢，你看那个个七年比嘛，阿东七年呢，识得嘛，大把的哟 ，NLD 哟，女兵的哟，女兵女保的哟，阿都都外面咯，识得个阿都都外的啦，哎，你大把的路嘞，识得的阿都都外，哎，像多人也忙了，识得的没变，哥啊，阿哥你路来路顺，对面阿明干了么那样？对面阿明干了是他们表扬。哥啊，阿哥你路顺，阿我就比嘛，等哪去了？等哪下票？对面哥哥么等哪了？哥啊，一路是他表扬的。啊，这些呢，下一列的呢表扬。没有单把的哟 ，NLD 哟 ，CRP 哟 ，NUG 哟，阿库迪尼亚嘛，阿都都呗 ，same same，you are same same， 不要 is 不要的啦。那个新石岗系的面个面下热热啊！其实没单他妈石岗么表达，是吧？可怕，面嘛比个第二些单问来的，可怕也撇到的。阿美的刚刚问对了嘛？或者发售表的，没听没奥巴马没点么啦？嗯，知道吗？没买多少票的，什么要了就就不来了。你又中了一大两个，没嘛下辈了，多不多？哎，像表人啊，你那大把地嘞，哎你，你那你那对面路刚上的，你那嘛前年看的呀，你说。古啊，阿古尼路嘞，但他们是干表达的，但哪了？对面没得哪了嘛的，但哪了？但哪去了？但他们是干表达的，谁吃？阿美人来不了，龙王不了，你越南队出的那个呢，龙王没多少，新出的阿非加龙王没多少，你不嘛有八出路了，不嘛比嘛我波外出了，俺都不嘛比嘛我波呢，阿爷阿三外出了，俺都不嘛比嘛新也没出过，
옛날 레모 저요. 나루 보마비마. 나루 보마비마. 루야이에 세 달에 루리에 아따 아드마루에 두미하고 천안에 있는 데 루 아웃단 사람이 되라. 블루비 아메가 보마비라. 트루야 주지어 밤시. 나 참나 저요. 보마비야 아메리칸 단유는 빅블라이비 아콜롬비안 코블라이마. 타곰 다 아메리카 보마비마. 시리아 아이 NUGO NLD 로도 아코 아메리카 연 아콜롬고 아슬람비안 욕딩 냉아다비안 욕딩 아콜롬비안 망토블라이마. 배 라케레 라케레 도카리스카 타이낭한 도카리스카 인디아 도카리스카 말레이시아 도카리스카 아콜롬비안 구 라케레 도카리스카 코 아콜롬비안 아콜 망토마 저러서 디 로가 마 쩌우래 루루에도 니야 미시우디라 그친뇌 저러 KBC에 저러 KBC에 멤버십 번호 저러 그친 KBC에서 이송배 저러 크리야 레이띵 아띵 메시래 그래서 KIA 싯다수라 KIA 싯다수라 ตะเกกูชิดตามมาไต่ป่วยไต่เนี่ยเล่นเนี่ยไก่ไปไต่ป่วยวุ่นเนี่ยสิตานะตองลงไปสิเนี่ยนะตองลงไปสิที่ว่านะตองเอามาอายันตันเนี่ยปิตุสิเนี่ยไอ้ที่มิวซองตันเนี่ยบาเนี่ยอกุลงปองมางาตองชอบตองลงไปสิสิสิเปียวอย่างเองสิสิเปียวอย่างเองอะคู่ปักกะผ่าฤเราเรารู้เยไม่สิปักกะผ่าฤ ป้าพาเรยินตงยาพี่เรียยินตงยายินชอกยาเนาะสิเอ็นยูจีรู้เยตะตานตงบีโอกะชินตะลองตะยุกเนซะนะวะซอรามีเย็นนั้นป้ายไลตั้วกากวยเมรุบารุญาลุซะมีนุยุงล่ะเมรุเอดีวะแลเจนี่ซีมันกินุมารุเมดีมามีชาฤดอลลาร์บิเลียนเนี่ยฉีเดมีชาฤโหลง ตรุเยตยุกกุมณีฤตงยาจอจีได้ปิดท่าอ่ะตยุกกุมณีตงยาจอเนาะไอ้ดิปังมารุคัมไบดิโหลปีมาตยุกนิสันเนี่ยดิโหลเฉลันตะลานเวมีจีซานเนี่ยมูฮุนเป้เป็นเนี่ยโหลบักกะตูฮุนกูเวเบติยุกสิตาวนลาเยกูอ่ะสแตนด์คูมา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 เยวูลากู กูมีกูเยเลยเมเมจ้องผู่รู้ยะไข่โหยะไข่มีมามียะไข่รือเยเนี่ยต้อตองยะไข่รือเยเนี่ยมามีติยุสิตางาถองบอกเนี่ยเมงาต้องวนลาเนาะเปี่ยวถอยต่อไปดีล่ะนี่เนี่ยว่าของตรงบีซินซาไลฟ์ปอมาตะดินฐานะรือยอมีเดียรือมีรู้ทมิงก็ซาอะลามดีอยู่เมรู้ติยุในการกระทำยุมาสันดาปะเสียเสียเปียตะเพกะตันตะมันสกาเปียวบีติยุกูเปียวปะได้รู้เปียวปะ ပါလေအစီပေါ်ကျွန်တော်တို့လုတ်ရမှာတရုတ်ကိုဘာမှပြောစရာမလိုပဲတရုတ်ကိုတွန်းလှန်လို့ရတယ်ဒီတနည်းပဲရှိတယ်အဲ့ဒါငါတို့အညာမေဗမာမြေဗမာမြို့တွေကိုမြန်မြန်သိမ့်မရဘူးဒီ2024ကမူးမကြခင်မှာငါတို့ဗမာမြေစကိုင်းလာပလေးလာရီမာပြင်လာဘခုကူလာမြောင်လာပေါလာကျွန်တော်အဲ့ဒီမြို့တွေအကုန်သိမ့်ပြီအဲ့ဒီရေနံပိုက်လဲဖြတ်တန်းတဲ့မြို့တွေအကုန်လုံးငါတို့ PDF တွေငါတို့မင်းတို့ထားလဲတော့ပကပဖားပဲတင်းတင်းကွာဘသူပဲတင်းတင်းနဂါးပဲတင်းတင်းကြိုက်တယ်လူတင်းကွာအဓိကဒီစစ်တပ်မရှိပြီးရော ကျွန်တော်ဒီမြို့ရွာတွေအကုန်လုံးငါတို့တင်းပြီးရေနံပိုက်လဲတကြောလုံးမှာငါတို့ PDF တွေအကုန်လုံးစိုးမိုးထားပြီဆိုရင်တေယုတ်ပါပြောမလဲတစ်ချက်ဆုံးကြည့်ပေါ့တေယုတ်ကအားကြီးဟောင်းကြီးဟောင်းကြီးဟောင်းဆိုမင်းဆွေလိကထုတ်ပေးပြီးဆံပြုတ်အောင်လာတိုက်ပါတေယုတ်ကတေယုတ်မှာလုတ်ဆရာများရှိတယ်ဘမပြီမှာဒီမျိုးပြည်သူလူထုမကြိုက်တဲ့ เนี่ยมาบรรมาภิมาสิทธิ์ลาจุย่าอ๋อตะยุกก็อ่ล่อมมาอ๋อตะยุกดิมิโนเอ็นยูจีโดเอ็นเอลดีโดนี่ปิงนี่ป้อฤโดเอ็นยูจีวุนจีฤโดมาอะบูกบ่าเนี่ยฉีบีซีบัวลงเนี่ยล่ะกบ่าดุติยะซีบัวเยนะอะจีซงနိုင်ငံตะยุกตะยุกละอะหมอบูดิเลียวบ่ามาไม่ရှိတယ်ဘာမှဘာမှမတူမှစစ်လာမကြုံဘူးမှတ်ထား
ပြုတ်စစ်တာဟွန်လာမယ်လေတဲ့ဗမာပြည်နဲ့ဖွဲ့အဲ့ဒီမင်းအွန်လိုင်းရဲ့စိုက်ဝါဒါထဲမှာတော့မင်းတို့မထွက်နိုင်ဘူးနဲ့အစူရလို့ဆိုရှစ်စီအဲ့မင်းတို့အစူရအစူရတို့ဝန်ကြီးတို့ကိုမခံယူနဲ့မင်းတို့အစ်ပါစစ်မှမရှိဘူးမင်းတို့ရခရစ်တီကယ်သင်ကင်းတွေရန်နေတယ်မင်းတို့တည်ုံနဲ့တန်တမန်ဆက်ဆက်ဆံရမှာတကယ်ဆိုဒေါ်စီမအောင်လို့ပါလို့ဆိုမြေ အနောက်နိုင်ငံတွေရှောက်သွားတကယ်ဆိုတိရုပ်ပြည်ကိုသွားရမှာမြေအမဝန်ကြီးနဲ့သွားတွေ့တိရုပ်ပြည်ကိုအတနာခန်းစားတင်ပြီးကျွန်တော်တိရုပ်ပြည်ကိုလာပါမယ်ကျွန်တော်တိတိလည်းသွားခုတွေ့ပြီးကျွန်တော်တို့ NUG အစူရအနေနဲ့ကျွန်တော်ဆက်ချူချူပြီးတိရုပ်နဲ့ရေရှင်ကတော့သွားပါမယ်ဆိုတဲ့ဟာကိုရအောင်တိရုပ်ကိုမရမကဆက်သွယ်ပြီးဂျီယိုပိုလစ်တစ်လို့ခေါ်တယ်တိရုပ်နဲ့ရအောင်ဆက်ဆံအိန္ဒိယနဲ့ရအောင်ဆက်ဆံပြီးဆိုပွဲပြီးနေတာကြားလာပြီဒီလားကျွန်တော်လည်းမပြောတော့ကောင်းပါနဲ့ရန်ပြောလဲကိုဘဟွာလဲမင်းဘယ်လောက်တိုက်နေလို့ပါလားလာဟောဒီမင်းဘယ်လောက်တိုက်နေလို့ပါဆိုအဲ အဲဒီရမလားဒိုနယ်ထရမ့်ကဘာဖြစ်နေညာအဲ့ဒီဒိဒင်းဌာနတွေလဲကျွန်တော်လည်းဒိဒင်းဌာနလည်းအမအိုးတယ်ကွာဒီကောင်ဘာလဲမသိဘူးကွာအဲသူဒိဒင်းဌာနတွေလည်းအဲ့ဒီဒိုနယ်ထရမ့်နဲ့ပတ်သက်ပြီးသူတို့ပြောတယ်အမေရိကန်နိုင်ငံရဲ့ကွန်စတီကျူရှင်းနဲ့အမေရိကန်နိုင်ငံဘယ်လိုပေါ်ပေါက်လာလဲဆိုတာအမေရိကန် အမေရိကန်နိုင်ငံရဲ့တမိုင်းကိုမတိပဲနဲ့ဒေါ်နယ်ထရမ့်ကအဲ့ဒါကိုကောင်းကောင်းကြိုင်တာအမေရိကန်ဘယ်လိုပေါ်ပေါက်လာလဲအမေရိကန်ရဲ့တမိုင်းအမျိုးသားနိုင်ငံရေးလို့ခေါ်တယ်အမေရိကန်နိုင်ငံရဲ့ကွန်စတီကျူရှင်းအမေရိကန်နိုင်ငံရဲ့စံတန်ဖိုးကိုသူကဆုတ်ကိုင်ပြီးမှရွေးကောက်ပွဲဝင်လာတာနေကလေးတည်းတည်းပြတ်ချခွင့်လူအခွင့်အရေးဆိုရှိလိုပါတယ်လူအခွင့်အရေး ဒါပေမဲ့ဒီလိုမျိုးနိုင်ငံကောင်းဆောင်လုပ်တဲ့လူတွေကဒီကလေးတည်းတည်းဖြတ်ချခွင့်ဆိုတာဒါတရားယူနေဆိုင်တာလွတ်တော်ထဲမှာသူ့အတူပြောပြီးမှရရလဲဖြတ်ဖို့မရလဲမဖြတ်နိုင်ဘူးမတည်ဘူးလေဒါမေကမလာဟိရိတော့မေဘိုင်ဒန်တော့ဘေးဒါမတည်ဘူးမေမေရီခရစ်စမတ်လို့ပြောတော့မရဘူးကြည့်ဆိုတော့အဲ့မှာကလစ်တာပဲ အစံပတ်စံမှာဒေါ်လာနော်အင်ဂေါ့ဝီထရတ်လို့ရေးထားတဲ်နိုင်ငံမှာမေရီခရစ်စမတ်တော့လုခုမရှိဘူးဆိုတော့အဲ့မှာအဲ့မှာသွားညိတာအဲ့မှာညိတာအဲ့မှာသွားညိတာမရဘူးအမေရိကန်သူတို့ရဲ့ကွန်စတီကျူရှင်းအမေရိကန်တမိုင်းပေါ်ပေါက်လာတာအင်ဂေါ့ဝီထရတ်အဲ့ဒေါ်နယ်ထရမ့်အမေနံပြောတာနေအယံဖေးမတ်စ်ဖြစ်တယ်တဲ့အခုကဘာမှာနေအင်မတန်နာမည်ကြီးနေကဘာမှာအခုလို့ဆင်နာမည်အကြီးဆုံးပုဂ္
He's the one, the most popular. To be honest, Shishile. We American, we never worship government. We worship God. Eda, tu ye amuta nengai. American nengai ye popol lare tamai. American nengai ye sandam po. Eda the kego dong tash bega. Eda wo cham ga kong kong a dong cham ga. The kele ayu shao ga. So ho a American yau lare. American nengai na pi lare. Bima American nengai ye sandam po pi si bima. Merry Christmas, I'm a bioza. Me lip me, me, but, eh, don't you know, eh, my sabi, my general. You go when we yell him, I don't allow you, which, you know, nah, nah, go long now. Oh, jail, kinda, long me like hell. Me long woman, I say, oh. Rang, rang, Nakule. Until a dim timbuni, Missalami, being a shenanim, Sagre, Yam, the young. I had not until the goose is young, I thought Sangajang, Mankangabang, Amajo Anitimbuni, Mashakaja didn't call me Shriyara. I shan't do much young hair, Anivet, Jamjano, and Jordan, and I wouldn't bomb than or shan't a Lumugaji playing on, Amjo, shan't even Kajaka, that wouldn't bomb than enjoy Shang, I said. Damjo. Slatia grit and I'm under a garden.
Okay. So the geopolitical, general, I mean, like exam, I couldn't know much. And you see, Nengan Chaye Muada policy, Mimian, like exam. So I report Nengan Chaye Muada policy, Mimian, like exam, and maybe a balloon yam letter. Jaruga, maybe a tincho. Moya Tingyame, Pale Tingyame, Yima Pinta Tingyame, Jara, Pau Tingyame, Jaro. New Tingyame, Nyai Tingyame, the Zeru Tingyame, Taipuro Niadaga, she be much or eighty. New Ting Yua Ting Neme Sumu Ting Chukta Mashiria Chima. Mashiria Chima. Tiuga Chinaru, Blue Ma Sessa Nomia, Yimbong Dami. So Chinaru Akong Ting Tabi, Mule Akong Ting Tabi, so Yena Palele, Tore Lanjong and Adoe Ting Chum Omasui. To the Sitane, Blue Bima, Lung Chung Ye Kumuni, and Poy Poylu Yamale, Nene Papa, Timin Sabi Sinza Jale, you know, America Yaldobi, Hambagari, Chiri, Vesa Bima, Sinza, Blue Apipo Male. General Pidia, my Patung Lung, Paka Papi Panian, and BBLA, Bibio Venian, and BNRA, Bibio, Mino, Mino, BNRA fan, Bibio, Patung Lung fan, Bibio. BPLA fan, maybe SPADF fan, maybe Mino ha Mino ba a play, maybe Dina Tong the Sing on Mumajakima, Mino Anyama, Mino Shinet, Mu Yuadu, name me Matinchung Nebusui, Mino Litman on Nanga ye a pyongale, a king, a chinga Gugu Masonguno. Go on, name me Tinchung Masagabio. Didn't care, Missy maybe come by you, Tingler. No song legends come, Tingler, Ting BB's way, Dune, Scam and Bume. Oh, sorry, Bios, I see you. Oh, me to four, Shufu, Duty Dako, Oh, me to four, Shufu, Oh, Shufu, Oh, me to four, Oh, me to four, Dubichi, Dubichi, Dako, Chuyen, Chuyen, to be Jaro dear, Matilade, Wale, Pupima, Shi Jing Pingo, Waleho. ตาว่าแล้วอืมวันยีโร่จ้ะรออ้าอมิโทโฟตุบิชิวังยีตุบิชิตุบิชิชิจิงปิงซุจ้ะรอมาทีเลยว่าเล็งวิดโรสลีว่าได้เปลี่ยนเปียงเปียตุบิชิก็ฮาตากอตุบิชิตุบิชิตุบิชิซอสอรี่ว่ารอฮาสอรี่อจิจิน้อตากออวงจิชุซุบิเอ็นมิวเปียมิสกาเปียมอะจ้ะกัวเลยสอรี่เปียวเลยตุบิ้วเลยเปียวเปียเลยเอาเลยจูเลยทําไมแม่ กูติ้งรู้ยังไม่เนี่ยกูติ้งเลยพี่ก็ชินเนี่ยซะแต่เจ้ามาตัวเนี่ยกูจ้าเดี๋ยวมาบ้ามาไม่ใช่หรอบ้ามาไม่ใช่หรอที่เสร็จแล้วไม่ใช่หรอบีจีเอไม่ใช่บีดูซีไม่ใช่กูเกย์ทิ้งชูเกย์ได้พี่ด้วยซอปูดาวดมิวไปจันทร์หรอปูดาวดมิวไปจันทร์นะปูดาวส่วนเลยชิชิบอยเอชิชิบอยเอเนี่ยเนี่ยเนี่ยไม่จ้ามาไม่รู้ชิรู้จีเนี่ย ตุยบุชีตุยบุชีตากอตุยบุชีตุยบุชีอ๋อวันสุยโอ้เรื่องเล่าเลยบีบีเลยมั้งล่ะบีบีเลยปลุกเปียวเปียวชีดีมั้ยเมียชาล่ะเจ้าซิงล่ะชุยล่ะเดี๋ยวจีตุลูชินะตุยอาจูซีบัวกะกระชินเลยเล็ดเทมาลงลงเลี้ยเลี้ยเจ้าอย่างนั้นพี่มาเดี๋ยวกูมาเก่าโอ้ตากอตากอโอ้เราเปียวอ๋ออเมย์อเมย์ ลาสิบวายลาลูกอารมณ์ก็ชินไปมาไม่รู้บาลูชินแล้วเมียชาลูชินลาสิเลยชีเลยเจ้าสิงลูชินลาสิเลยช่วยลูชินลาสิเลยงบเยอะลาสิเลยจุนลาสิเลยตามลาลาสิเลยบาลูชินแล้วอากงสิเลยสิบวายลูยาวลาสิบวายลูยาวเอ็มโอยูทูสิกชาไม่รู้ยังกุมนี่เลยน้าอุนิตยาหรอมาลงมาเป็นสิจามาขันเลยลงช่วยงารุก็ชินเลยตาวอยู่ไปเลยอีอีซีซีสิบวายลู ปลุกมาเลยลุกนะสุดท้ายอินเตอร์เนชั่นแนลเอ็กซ์พุตก็ว่าเสกไว้เลยมองคู่เจ้ามองว่าเดียวมันเสกเอ็นมิวโลกยานเอ็นมิวโลกยานส่วนจุลนุ่งอ่ะแต่ขั้นที่เลยจันทร์วันเดียวนั้นตุ้มยาวเลยจีบีกว่าดินยูยานเลยจันทร์สุดท้ายเลยจันทร์ดาวจีบีจันทร์ดินยูยานเลยไปเลยรู้สิเลยอ่ะเพย์สูงไหมจันทร์ดาวจันทร์จีเลยไอ้ตัวเย่ตัวอะไรไอเดียเลยตัวเย่ดี
ตุ้ยขอบุงเลยตุ้ยลูกบุงไก่บุงเลยจีนอ่ะจีบีอ๋อน้าดิลูชีเลยสิจีนอ่ะที่นี่เนี่ยไปเลยเนี่ยมีอะไรสิเลยส่วนจีนอ่ะมีอะไรติดอยู่อะไรน้าจีนอ่ะว่าอย่างนี้ว่าเมื่อเช้าตีกิโลกูเปล่าเนี่ยยังเลยประมาณวันที่เดือนเอ้ยกาลาเปล่าเสีย อันนี้อเมริกันคนกับเราเนี่ยยังเปล่าเลยงานดีแต่ส่วนนี้อเมริกันแต่ติงซาตัวว่างารู้สิมาเลดิงอยู่ยานี่ต้องปูไปไหมนี่นกขวบจิ๋วบีเทปูไปไหมนี่นกกูเลยร้องละดูชามลูกนี่นกเพ็กกันมาอินเดียยาวมีชาวกูปูไปไหมเป็นผู้สร้างลูกชิ้นเลยเปล่าปูไปไหมทำไมแต่ติงนกมันหูเลดิงเลดิงเป็นการลูกชิ้นเลยยาน เจ้าสิงอัลลาดีลาดูชามลูกยาเลยตูปีตาตะคอเนี่ยไตปีตาอายองตินปีตาไม่ไม่เอ็งเชียที่ปูไปไหมที่คิกมาไอ้ดินนี่โน่นนี่สั้นยิ่งมาเจ้าสิงลูกยาวยาเลยพออยู่นู่นท้องยาเลยไม่โน่นเดียวเลยอาใจใจดิลุยลงว่าลงชุนเลยประตูมาโคราเลยเดี๋ยวมีอะไรลิงเลยไม่ใช่อยู่กังกังลูกไปไหมนี่โน่ เจ้าเสงูนี่เราก็พาไปลุยองเลยนี่เราติ้งตองยองเลยมั้งล่ะยาเลยกิซัมชิวยองนาตองมียองอารูติ้งชิทองเราไปถ้าพ่อเอ็นมิวเลียร์อยู่ชาวลูกอ่ะเอ็นมิวตัวอ่ะพี่ว่าชาวลูกจีโอโพลิติกลูกคอยดีปุ่นทุยนั่งยี่กุลีน่าเลยอินเดียเนี่ยไทยเนี่ยอะคุว่าจีซันไทยมาเป็นเนี่ยไทยมาเป็นเอเชียเนี่ยพี่อเมริกาอยู่ด้วยอะคุว่าไทยกูว่ามาคงช่องท่าเบียวเลยจีซัน เอ้าจะรู้เปล่าไหมคุณมอร์นิ่งคุณมอร์นิ่งเจ็กมาสกัดเขาเจ็กมาเปล่าเลยสกัดจริงก็งงมาทันโอ้ไงอายุเรื่องเงาไม่กูยี่กูยังยี่กูมองมาเลยแต่เทปนี้ตรงเงาไม่สามารถชี้ไม่ชี้ไปหรอกเงาอาม่าก็เงามึงกูยี่หรอกเงาเยาว์พะเงาอากูว่าเงาไม่สามารถชี้หรอกเงาไม่เอามินาตู้จ้าเงาไม่เอามินาฮอลลูจ้าดิลูพิดาตู้มีอากูเล่นยูทูบีกูมึงกังซานัยกูแต่เทปไม่พิดได้กูไม่เอามินาตู้มีอาจ้าสิบเล่นยูทูบได้เลยหรือฮะ กูจะเทไม่พิดได้กูมองมีเนี่ยตุ้มยาจ้องสิบเล่นยูทูบได้เลยลูกฮะกับบ้าผมมาอันยันซาเอาดันซาสิกได้ไปสิเอ็นมิวลัวเบรอมาแต่เทไม่พิดเนี่ยเบรอมามองมิวเบรอมากุมมันีไปสิไม่พิดเนี่ยเบรอมาลงงานสิไม่พิดเนี่ยกูดูกูช่วยบุดูมาไม่จีบยาวจูซาเมตเย่เย่เงาพิดเอาลงเมตีเนียมังงายาวตัวเมงายาวพิดเอาลงเมสุดเลยสิกได้เนี่ยจูซาเลยลูกฮะ แต่เชิงเชียงมาแต่เทพีเลยอ่องมีเนี่ยสิ่งใดเปลี่ยนอ่างอะไรเนาะเขาบอกละอ่ะตัวยี่ขวบเลยเปลี่ยนอ่ะส่วนอ่ะคู่กับที่ที่ยกับกุมนีลงชงเย่พ่อพี่มาประมาณปีวุ่นน้อยสุดเลยเชียงมาฮะไอเชียงมามาไอเชียงมาบาดตัวยาเลยสุดนี่ปิงนี่ปอนูปิงยอดีตัดปิงด้วยตัดปาดีฮะติงยี่ติงยูดี ที่กูเลยพิจารณาชาอินเดียกูเลยพิจารณาชาไทยกูเลยพิจารณาชาลาวกัมพูชากูเลยพิจารณาชาพี่มาอเมริกากูเลยดากบ้ากบ้าเย่ยาพิจารณาเนี่ยงั้นเราไม่มาพี่มาเดี๋ยวสิ่งใดบุญละกบ้าเนี่ยใช่แล้วกบ้ากูว่าพิจารณาชาฮะไอ้มานี่เราสิ่งใดอากูนุ่งป้องมีด้วยละมีนุ่งอาชินชินละมาเตะละเอ็นยูจีซีอาร์พีสต์โฮจูบูรีเนี่ยนี่นุ่งมาเตะบูรีละพี่ว่าละอากูดีเนี่ยจ้าเนี่ยอากูงูนี่เป็นนี่บอดีอ่ะมีนุ่ง ไอ้ดิตัดปาร์ตี้เดียวกูนึกว่าติงยี่ติงยี่ที่พี่ตัวละไม่เชื่อใจกูอ่ะกูไอ้มาบุปผาดูรูปว่าละตัดปาร์ตี้ลูกกูกูมาตั้งมาเนี่ยดีละไอ้ละตัดปาร์ตี้ดีมาชีเร่สิกดังหูตัดปาร์ตี้สัวอสุยาวทิ้งจังละอสุยาเอะอามาอามาเนี่ยเวพันเข้าไปอ่ะละ อสุยาอูทิ้งจังอ่ะเมนูตัดปาร์ตี้สัวเบนไลลูไม่เอาอีกอย่างพี่เอาเมนูตัดปาร์ตี้ลูกกูขันอยู่เรื่อยๆตัดปาร์ตี้เดียวมาสิ่งที่สิ่งที่เรื่องสิ่งที่สแตนดาร์ดกูยังเล่นละตัดปาร์ตี้สัวอดีตเบกูน่าเลี้ยงอีเล่นละพี่มากูกูกูตัดปาร์ตี้บาลูตั้มตัดปาร์ตี้ที่ขาดจ้าเลยดีละ ฮู้บีฮ่าฮ่าฮ่าฉันเอาเลี้ยดีอ่ะล่ะลูสกาวเบอร์อ่ะโอ้นี่รู้
ที่อันนั้นเรื่องอะไรลูกอะกูรู้ไปงานไปติ้งจุ้ยทำอยู่อันนี้นู่นอะสูเรื่องปุ๊กซันโซยน้องอมีทอฟอมีทอฟอมีทอฟอตัวพิชิตตัดปาร์ตี้ตัวพิชิตตัวพิชิตลูกจังได้อมีทอฟอมีทอฟอตัวพิชิตตัวพิชิตสอรี่มาแล้วชิลูกยูน่าตัวตาป่าตาพี่มาหูสกาวเอ็นยูจีวุ้นจีรูลูมิโจเล่มาชิมาชิมพี่อมีละแต่ดมันสกาวมันพี่จะเอา sorry 嘛，了喏，接触点呢，旁边偏偏，啊，看到，蒙古鞋呢 ，public 鞋，喏，第二的鞋，啊 ，star 布他白啊，棉的，star 布白里边的钱，啊，几，啊，几，工资白话些，啊，这个，这个，哎，哎，都比较露面啊，蒙街了话说了，几，你那个加马耶、鲁木耶、西巴耶，偏的钱工资，哎。 讲几句话事，有时来个，别人讲几句话事，好比，结束的呢，第二就确实写的喏。